အားလုံးပဲမင်္ဂလာပါရှင်ကျွန်မချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မချန်နယ်ကနေကိုတစ်ခါတင်ဆက်ပေးမှာကတော့တစ်တုံညာနှစ်ကွန်စစ်စင်ရေး25ရက်တွင်စစ်ကောင်စီလက်လွတ်လိုက်ရတဲ့တက်စကန်200ကျော်ရှိလား MNDA ကလောင်ကင်ဒေတာတစ်ခုလုံးကိုဝင်းရထားနိုင်ပြီးတင့်တော်တဲ့အချိန်မှာသိမ်းယူမည်ဟုအသိပေးဆိုတဲ့သတင်းလက်နက်ချလင်းဝင်ခြင်းမှာစစ်ကောင်စီတပ်များအတွက်အကောင်းဆုံးထွက်ပေါက်ဖြစ်ကြောင်း MNDA အသိပေးဆိုတဲ့သတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမအောင်ဆုံးတင်ဆက်ပေးမှာကတော့မြောက်ပိုင်းမမိတ်တပ်ဖွဲ့ကစစ်ကောင်စီတပ်စခန်းတွေကိုရခုရပိုင်းတွင်ထပ်မံသိမ်းပိုက်နိုင်ခဲ့တဲ့တစ်တုံညနှစ်ကွန်စစ်စင်ကာလအတွင်းသိမ်းပိုက်ရရှိထားတဲ့စစ်ကောင်စီတပ်စခန်းပေါင်း200ကျော်ရှိလာပြီဖြစ်ကြောင်းတိုင်းတပ်တော် DNL နဲ့ကိုကန်တပ်တော် MNDA တို့ထုတ်ပြန်ချက်တွေမှာတွေ့ရတယ်။စစ်စင်ရဲ့25ရက်မြောက်နေ့နိုဝင်ဘာလ20ရက်မှာ MNDA ကကိုကန်ခရိုင်တုံရှမ်းဒေသရှိစစ်ကောင်စီတပ်စခန်းချို့ကိုထပ်မံသိမ်းပိုက်နိုင်ခဲ့ပြီးရှေရှမ်းဒေသတာရှိထောင်စုမှာတံပြန်ထိုးစစ်ဆင်လိုက်စစ်ကောင်စီတပ်ဖွဲ့တွေကိုနောက်ပြန်ဆောင်အောင်တိုက်ခိုက်နိုင်ခဲ့တယ်လို့ထုတ်ပြန်တယ်။ဂျမန်နေတုံရှမ်းဒေသတာကျူချင်းရွာနီးစစ်ကောင်စီတပ်စခန်းသိမ်းပိုက်မှုမှာလက်နက်ခဲအနေသိမ်းဆည်းရရှိတဲ့ကဲ့သို့တာရှိထံဒေသအခြေချစစ်ကောင်စီတပ်ရဲ့တံပြန်ထိုးစရာတိုက်ခိုက်မှာလဲစစ်ကောင်စီတပ်နောက်ပြန်ဆုတ်သွားပြီးလက်နက်ခဲအချို့သိမ်းနိုင်ခဲ့ကြောင်းအသိပေးတယ်။စစ်စင်စတင်ခဲ့တဲ့အောက်တိုဘာလ29ရက်နေ့မှာနိုဝင်ဘာလ20ရက်နေ့ထိညီနောင်မဟာမိတ်ဖွဲ့တို့ကစစ်ကောင်စီတပ်စခန်းအကြီးအသေးစုစုပေါင်း158ခုသိမ်းပိုက်နိုင်ခဲ့သည်ဟုလည်းယနေ့မှထုတ်ပြန်တဲ့ DNL ရဲ့ထုတ်ပြန်ချက်တွေအရယခုရပိုင်းတွင်စစ်ကောင်စီတပ်စခန်းချို့နဲ့အချင်းဦးစီးစခန်းလေးခုတို့ကိုထပ်မံသိမ်းပိုက်နိုင်ခဲ့အောင်စစ်စင်ကာလအတွင်းစစ်ကောင်စီတပ်စခန်း50နီးပါးထိသိမ်းပိုက်ထားနိုင်ပြီပဲဖြစ်တယ်စစ်ကောင်စီတပ်ဖွဲ့ကစနစ်တကျတိစောက်ခဲ့တဲ့မြို့နယ်မဟာပြားစခန်းတွေမှာတစ်ခုပြီးတစ်ခုဖယ်ရှားခံနေရပြီးမဟာမိတ်တပ်ဖွဲ့တစ်တုံညာနှစ်ကွန်စစ်စေကအောင်မြင်မှုတွေကိုတစ်ခုပြီးတစ်ခုဆက်လက်ဖော်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်စစ်ကောင်စီတို့မှာလက်ချံမြို့များကသာအသေးလေးကာကွယ်နေရတယ်လို့ထုတ်ပြန်ချက်ကဖော်ပြထားတယ်။ MNDA အနေနဲ့လည်းလောင်ကင်ဒေသတစ်ခုလုံးကိုဝန်းရံထားနိုင်ပြီးတင့်တော်သည့်အချိန်ရောက်ရှိသည်နှင့်တပြိုင်နက်ချက်ချင်းပြန်လည်တည်ယုံပြီးဖြစ်ကြောင်းလက်ရှိအချိန်မှာလည်းတံပြန်ထိုးစစ်ဆင်လိုက်စစ်ကောင်စီတပ်ဖွဲ့ကိုအထိနာအောင်ခုခံတိုက်ခိုက်နိုင်ခဲ့ပြီးကိုကန့်ရုပ်သေးဖွဲ့ပြည်သူ့စစ်ဖွဲ့တွေကိုအမြင့်ပြတ်ချိန်မုံရံပြင်ဆင်နေကြောင်းထုတ်ပြန်တဲ့စစ်ကောင်စီလက်ခံကိုကန့်ပြည်သူ့စစ်ဖွဲ့မှမြည်တိတုတ်ပြန်စေကမူ၎င်းတို့ပြုတ်ွက်ခြင်းကအချိန်မွေးတော့အသိပေးထားတယ်။ယခု MNDA ထုတ်ပြန်ခဲ့စစ်ကောင်စီတပ်စခန်း158ခုသိမ်းပိုက်နိုင်မှုမှာ MNDA နဲ့ရခိုင်တပ်တော်ရေးအပေါင်းဝင်တခြားမှာအမိတ်တပ်တွေသိမ်းပိုက်ထားနိုင်တဲ့အရေးအတွက်ဖြစ်ပြီးတိုင်းတပ်တော် TNL ကသိမ်းပိုက်ထားတဲ့တပ်စခန်းများပါစုစုပေါင်းရေအတွက်ပါကစစ်စင်ရေးကာလအတွင်းစစ်ကောင်စီတပ်စခန်း200ကျော်သိမ်းပိုက်ထားနိုင်ပြီပဲဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးမယ့်လင်းတပေါ်ကတော့လက်နက်ချအလင်းဝင်ခြင်းမှာစစ်ကောင်စီတပ်များအတွက်အကောင်းဆုံးထွက်ပေါက်ဖြစ်ကြောင်း MNDA အသိပေးဆွဲတဲ့တွင်လက်နက်ချအလင်းဝင်တဲ့လမ်းကြောင်းမှာစစ်ကောင်စီတပ်တွေတဲ့အကောင်းဆုံးထွက်ပေါက်ဖြစ်ကြောင်းကိုကန့်တပ်တော် MNDA ကထုတ်ပြန်လိုက်တဲ့နိုဝင်ဘာလ19ရက်ကပြုလုပ်ခဲ့တဲ့မြောက်ပိုင်းမမိတ်တပ်ဖွဲ့ရဲ့ပူရဲစစ်ရေးတရင်တွေထုတ်ပြန်မှာထို့သို့အသိပေးဖော်ပြခြင်းပဲဖြစ်တဲ့MNDA ကနိုဝင်ဘာလ19ရက်တက်တုံညာနေ့ကွန်စစ်စေ24ရက်မြောက်နေ့မှာကိုကန့်ဒေသရွှေမလီနေရာတခြားရှိစစ်ကောင်စီတပ်စခန်းလေးကိုသိမ်းပိုက်ခဲ့ကြောင်းလည်းအသိပေးတယ်နိုဝင်ဘာလ20ရက်မှာလဲစစ်ကောင်စီတက်စကန်ချို့ထပ်မံသိမ်းပိုက်ထားနိုင်ခဲ့ပြီးစစ်စင်ရေးတွင် MNDA ကသိမ်းပိုက်တဲ့တက်စကန်158ခုတိရှိလာကြောင်းအသိပေးထားတယ်။ညီနောင်မဟာမိတ်တပ်ဖွဲ့ပါဝင်တဲ့တိုင်းတမ်တော် TNL သိမ်းပိုက်ခဲ့တဲ့တက်စကန်50နီးပါးရှိရာစုစုပေါင်းတက်စကန်200ကျော်ကိုစစ်ကောင်စီကလက်လွတ်ဆုံးရှုံးခဲ့ရတယ်။မဟာမိတ်တပ်ဖွဲ့ပူတဲ့တိုက်ခိုက်မှုအောက်မှာစစ်ကောင်စီကဘာမှမလုပ်နိုင်တော့တဲ့အပြင်၎င်းလက်အောက်ခံတပ်ဖွဲ့ဝင်တွေကလည်းစိတ်ဓာတ်ကျစေနေရကြောင်းလက်နက်ချလင်းဝင်တဲ့လမ်းကြောင်းမှာ၎င်းတို့အတွက်အကောင်းဆုံးထွက်ပေါက်ဖြစ်နေကြောင်း MNDA ကထုတ်ပြန်တယ်။စစ်ကောင်စီလောက်မှာဆက်လက်ပူပေါင်းပြီးအများပြည်သူတွေရဲ့စန့်ကျင်မဲ့နေရာမှာဆက်လက်ရပ်တည်နေပါကလုံးဝကြွရှုံးသွားမည်ဖြစ်ကြောင်းဖော်ပြရတယ်။တိုင်းချစ်ပြည်ချစ်လူမျိုးချစ်ကြသူများဖြစ်ကြရင်စစ်ကောင်စီနဲ့ဆက်လက်မပူပေါင်းတော့ဘဲပြည်သူရင်ခွင်တို့ပြန်လာပြီးပြည်တော်စုတော်လိုင်းလန်းစင်တဲ့တို့ပူပေါင်းပါဝင်လာတဲ့ကြောင်းလည်းအကြံပြုထားတယ်။တစ်တုံညာနှစ်ကွန်စစ်စင်ကာလအတွင်းစစ်ကောင်စီတပ်က120ကျော်ရှိတဲ့တပ်ရင်းလိုက်အလင်းဝင်မှု140ကျော်ရှိတဲ့တပ်စခန်းလိုက်အလင်းဝင်မှုပြင်အစိုးရဖွဲ့လိုက်လင်းဝင်မှုတွေလက်နက်ကြအညံ့ခံမှုများစွာလည်းရှိခဲ့တယ်။အလားတူကိနီဒေတာ၊ကိရင်ဒေတာ၊ရခိုင်ဒေတာတို့မှလည်းစစ်ကောင်စီတပ်ဖွဲ့ဝင်များအစိုးရဖွဲ့လိုက်လက်နက်ကြအလင်းဝင်မှုများဇက်တိုက်ဖြစ်ပေါ်ခဲ့ပါရဲ့ရှင်။နောက်ချုပ်မြို့နယ်ရှိအချင်းစက္ကန့်လေးကို TNL နဲ့မန်လေး PDF ကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးလက်နက်အမြောက်များသိမ်းဆည်းရရှိဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။ရှမ်းပြည်နယ်နောက်ချုပ်မြို့နယ်ရှိအချင်းစက္ကန့်လေးကို TNL နဲ့မန်လေး PDF ကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးလက်နက်အမြောက်များသိမ်းဆည်းရရှိခဲ့ကြောင်း NUG ကာကွယ်ဝင်ကြီးဌာနကထုတ်ပြန်ထားတယ်။နိုဝင်ဘာလ19ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်ရှိလွင်ကြီးအချင်းဦးစီးစခန်း၊ကျူအင်းအချင်းဦးစီးစခန်း၊ကိုဟိုအချင်းဦးစီးစခန်း၊ကုန်းဆန်အချင်းဦးစီးစခန်းလေးခုကိုတရင်မျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNL နဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးတို့တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းသိရတယ်။အဆိုပါတိုက်ပွဲတွင် MA11 50လက်၊ MA12 6လက်၊ MA5 13လက်၊ Shotgun 32လက်၊ 5x5 6G၈၂,၄၅၈တောင်း၊9mm 913တောင်း၊
ထောင်း၅၉၂တောင်ပန်ဝင်းဆက်ဆက်စစ်တုံးပစ္စည်းကိုတင်းစီရရှိခဲ့ကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့မန္တလေးမြို့ရှိကာစီနိုဆိုင်မိုင်းခွဲခံရဆွဲတဲ့မန္တလေးတိုင်းမန္တလေးမြို့ပြည်ချင်းတကွန်မြို့နယ်ရှိကာစီနိုလောင်းကစားရုံအားမိုင်းခွဲခဲ့ကြောင်းသတင်းထုတ်ပြန်တဲ့ပြီးခဲ့တဲ့နိုဝင်ဘာလ၅၂ရက်နေ့ခြောက်နိုင်၅မိနစ်ခန့်ကပြည်ချင်းတကွန်မြို့နယ်၆၂လမ်
Gajang. Trolley, Gali, Attraction and Production, Apuigati Pere, Samuga, Nagai, Casino, Gainsign, Bonque, Kalum, you can tell Gabure. The time, Melim, you can tell Gale, Arisaniga, Kuso, Lumishiabu, Asalu, Casatu, which is on Shomu Mialu, Akuso, Turuga, Ledavi, Hotelima, Pian Puenialo Pure, Apuiga Topiando, Sakan, Seta, Yotan Fima, Langaza, Yong, you sire, Sau, Sound Dream, Pond the Tampa Gabi, Lenning and Nature, Picatango Jare, Pissin, Patabio, Trolley Gali, Attracting and Production. ပြောင်းပွဲထံဆက်သွယ်မေးမြန်းမရသေးပါထို့ဖွဲ့ကစကိုင်းတိုင်းနဲ့မန္တလေးတိုင်းမှာစစ်ကောင်စီကိုတိုက်ခိုက်နေတဲ့အဖွဲ့ပဲဖြစ်တဲ့ရခိုင်ကစစ်စင်အများစုကိုစကိုင်းတိုင်းမှာပြုလုပ်ခဲ့သည်ကိုသတင်းထုတ်ပြန်ကြများရသိရတယ်။ပန်ကွဲမှုကြောင့်ထိခိုက်ပျက်စီးမှုအခြေအနေကိုတော့မသိရသေးဘူး။အနာတိုင်းစစ်ကောင်စီကပြည်သူတွေနိုင်ငံရေးဘက်အာရုံမရောက်စေရန်ရန်ကုန်မန္တလေးကဲ့သို့မြို့ကြီးတွ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီနေ့ပဲဖ
Revolutionary Force DGRF ကနိုဝင်ဘာလ16ရက်နေ့ကနေမှတိုက်ခိုက်ခဲ့ခြင်းပဲဖြစ်တဲ့နိုဝင်ဘာလ16ရက်ညကတိုက်ခိုက်မှုမှာအပြန်အလှန်တိုက်ပွဲမိနစ်30ခန့်ဖြစ်ခဲ့ပြီးညချိန်ဖြစ်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုကိုတော့အတိပြုနိုင်ခြင်းမရှိသေးဘူး။ထို့သောနိုဝင်ဘာလ16ရက်ကတိုက်ခိုက်မှုမှာစစ်ကောင်စီတပ်သားတွေဝိုင်းဖွဲ့အရက်တောင်နေစဉ်အလိငိုက်ဝင်ရောက်တိုက်ခိုက်ခဲ့ရမှာ6ဦးပွဲချင်းမိသေးဆုံးပြီးဒဏ်ရာရရှိသူတွေထဲမှာ4ဦးထပ်မံသေဆုံးခဲ့ကြောင်းကိုဒဝဲကိုင်လာ Revolutionary Force DGRF ကသတင်းထုတ်ပြန်တယ်။စစ်ကောင်စီဘက်ကဆယ်ဦးနဲ့ဆုံးတည်တဲ့ဒါကအတိပြုနိုင်တဲ့စစ်ရေးကဆက်တင်မာနေတယ်ဟုတနင်္သာရီတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ရှိသူကပြောတယ်။ထို့သောစစ်ကောင်စီတပ်သေးဆုံးထိခိုက်အခြေအနေကိုတော့အသေးစားတည်ပြုနိုင်ခြင်းတော့မရှိသေးဘူး။မောင်မယ်ရှောင်ကျေးရွာရှင်တက်ဝဲဖျားနီမှာနှစ်ဖက်တက်ဆိုင်ထားစေဖြစ်ပြည်သူတွေစေတရီရှိကြရန်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအတိပေးထားတယ်။ထို့ပြင်နိုဝင်ဘာလ15ရက်ကလည်းရေးတဝဲကားလမ်းပေါ်မှာစစ်ကောင်စီစစ်ဆေးဂိတ်ကို DGDF တပ်ဖွဲ့ကတိုက်ခိုက်ခဲ့ကစစ်ကောင်စီဘက်မှ6ဦးသေဆုံးခဲ့ကြောင်းသိရပါတယ်ရှင်။ဆလပီတင်ဆက်ပေးမှာကတော့မြမရေကအာဆီယံအတွက်ခက်ခဲသောပြဿနာလို့ဖိလစ်ပိုင်သမ္မတမာတင်ဖာတီနိုမက်စ်ကိုပြောဆိုရတဲ့တွင်စစ်တပ်အုပ်ချုပ်တဲ့မြန်မာနိုင်ငံပလီပကဟာအာဆီယံအဖွဲ့အတွက်ဖြည့်ရှင်းဖို့ခက်ခဲတဲ့ပြဿနာတစ်ခုဖြစ်ခဲ့လို့ဖိလစ်ပိုင်သမ္မတဖာတီနိုမာကော့စ်ဂျူနီယာကပြောကြားလိုက်ပါတယ်အာဆီယံအဖွဲ့ရဲ့ဂရိကဝတ်ရှိခဲ့ပေမဲ့မြမရေကလူသားချင်းစာနာမှုဆိုင်ရာအကျိုးသက်ရောက်မှုအပအဝင်ရှုတ်ထွေးခဲ့တယ်လို့ရှင်နဲ့အမေရိကန်နိုင်ငံဟာဝိုင်မှာပြုလုပ်တဲ့ဖိုရမ်တစ်ခုမှာပြောရင်မြမအရေးဖြည့်ရှင်းမှုအာဆီယံအဖွဲ့အတွက်ကြီးမားတဲ့တွန်းအားတစ်ခုရှိတယ်ဒါပေမဲ့မြမပြည်ပခါဖြည့်ရှင်းမှုအလွန်ကိုခက်ခဲခဲ့တယ်စစ်ကောင်စီရဲ့တိုက်ခိုက်နေပေါ်အာဏာသိမ်းမှုအလွန်ဖြိုခွင်းမှုကြောင့်ဆရာနာရှင်တော်လိုင်းလှုပ်ရှားမှုတွေအကောင်းလာခဲ့တယ်အာဆီယံအဖွဲ့ရဲ့နှစ်ကြာပြီဖြစ်တဲ့ငြိမ်းချမ်းလမ်းညွှန်မြေပုံကိုဖော်ဆောင်မှုဂရိမပေးသေးအာဆီယံအဖွဲ့ကမြန်မာစစ်ပေါ်ချုပ်ကြီးတွေကိုဒေတာတွင်ထိပ်ပြီးအစည်းအဝေးတွေမှာတက်ရောက်ခွင့်မပြုဖို့ပိတ်ပင်ခဲ့တယ်ဖိလစ်ပိုင်နိုင်ငံက2026ခုနှစ်မှာမြန်မာနိုင်ငံကိုစားအာဆီယံအဖွဲ့အလှည့်ကြောက်ကထဖြစ်တာဝန်ယူမှာပဲဖြစ်တဲ့စစ်ကောင်စီဟာစစ်တပ်ထောက်ခံမှုကိုပင်ဆုံးရှုံးခဲ့တယ်လို့မကြာသေးမီကတိုက်ပွဲတွေပြင်းထန်လာမှုကိုကိုးကားပြီးဖာတီနယ်မာကော့စ်ဂျူနီယာကပြောတယ်မကြာသေးမီနှစ်တွင်မြန်မာပြည်ပခါကြောင့်အရသားတွေထိခိုက်သေးဆုံးမှုမြင့်တက်ခဲ့ပြီးဖိလစ်ပိုင်နိုင်ငံတွေလည်းမြန်မာနိုင်ငံမှာလူမှောင်ကိုကူးခံရတာတွေရှိခဲ့လို့သိရပါတယ်ရှင်။သတင်းကြောင်ရလေးကဒီလောက်ပါပဲရှင်။နောက်ဆက်အောင်ပေးကြတဲ့ထူးရင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချက်မြကြပါစေရှင်။